တန်းပြည်တည်ဆောက်ရေးနဲ့အမျိုးဘာသာသာသနာထိန်းသိမ်းဆောင်ရှားရေးအတွက်အမျိုးသမီးတွေမျိုးဆက်ပွားရေးကိုစီမံကိန်းချပြီးဆောင်ရွက်ရမယ်လို့ပြည်ထောင်စုကြံ့ခိုင်ရေးဖွံ့ဖြိုးရေးပါတီကပြောဆိုလိုက်ပါတယ်။ဒီသတင်းကိုတော့ကုမင်းညိုကပေးပို့ထားပါတယ်ရှင်။တန်းပြည်ကြံ့ခိုင်ရေးဆောင်ရွက်အတွက်ကိုအမျိုးသမီးတွေရဲ့အခမ်းအနားကအရေးပါပြီးအမျိုးဘာသာသာသနာထိန်းသိမ်းဆောင်ရှားရေးအတွက်အမျိုးသမီးတွေမျိုးဆက်ပွားရေးကိုစီမံကိန်းချပြီးဆောင်ရွက်ရမယ်လို့ပြည်ထောင်စုကြံ့ခိုင်ရေးဖွံ့ဖြိုးရေးပါတီဥက္ကဋ္ဌကပြောတာပါ။ဒီဇင်ဘာလ9ရက်နေ့ကပြည်မြို့မှာပြုလုပ်တဲ့အမျိုးသမီးညီလာခံအကြိုနှိနှောဖလှယ်ပွဲမှာပြောကြားခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံရဲ့အရှေ့ဘက်မှာတရုတ်နိုင်ငံကသန်းပေါင်း1400အနောက်ဘက်မှာဘင်္ဂလားဒေ့ရှ်ကသန်းပေါင်း169နဲ့အိန္ဒိယမှာသန်းပေါင်း1300ကျော်နဲ့ညှက်ထားတဲ့မြန်မာနိုင်ငံကလူဦးရေသန်း90ကျော်ပဲရှိတဲ့အတွက်မျိုးဆက်ပြန်ပွားဖို့လိုတဲ့အကြောင်းကိုသူကထောက်ပြပြောဆိုခဲ့တာပါ။အမျိုးသမီးညီလာခံကစိုးစားကြောင်ပြောတယ်ပါတီအတွက်လိုပါလို့တန်းပြည်တွေကလိုပါပြီလို့ရှင်းတယ်။ဒီဆက်မှာခင်ဗျားတို့ထပ်ပြီးတော့ကျွန်တော်တို့လည်းပုံပြီးတော့ခင်ဗျားတို့ထိန်းသိမ်းဆောင်ရွက်အောင်ဥစ္စာပြီးဆောစောပြောတယ်အဲ့ဒါမိမိရဲ့အမျိုးကိုကာကွယ်ရေးပြီးရင်မျိုးဆက်ပွားတိုင်းပြည်ပြည်စီမံရေးနဲ့ကိုလို့မျိုးဆက်ပွားပြီးစားအပြည့်အမျိုးကိုစားပြီးကိုထိန်းသိမ်းဆောင်ရွက်ဖို့အုံမွေးလာတဲ့ခလေးတွေကိုမြန်မာပြည်ပြည်တတ်တာဖြစ်ဖို့အဲ့ဒီပုံစံတွေကိုထိန်းသိမ်းဆောင်ရွက်သွန်သင်တဲ့အားလည်းပဲနောက်ထပ်တရုတ်ပြည်ကိုအငှားများအဖြစ်ရောင်းစားခံရတာတွေနဲ့ဘင်္ဂလားဒေ့ရှ်ဘက်ကနေဝင်ရောက်လာသူအများစုကယောက်ျားတွေအများစုဖြစ်နေတာတွေကလည်းမြန်မာအမျိုးသမီးတွေအတွက်သတိကြီးစွာထားရတော့မယ့်အခြေအနေကိုရောက်နေပြီလို့ပြောပါတယ်။တရုတ်ပြည်ဆိုရင်သူ့ရဲ့ one child policy အရောသူ့ရဲ့ရိုးရာဝန်ကြီးအရောပြောရရင်အမျိုးသားဥပဒေများတခြားမလို့ဟလာမြန်မာအမျိုးသမီးတွေကိုလူကုန်ကုပြီးတော့ပုံမှန်သူ့ရဲ့ဇနီးများအဖြစ်ရောင်းစားရတဲ့ကိစ္စမျိုးလေပဲဒါအာလူဒီရဲ့ဇာတ်တမ်းအခုတည်းကလူကြီးသံဝန်တရား60ကျော်ရှိတယ်ဘယ်လိုလဲမြန်မာနိုင်ငံကိုခိုးဝင်လာတယ်လို့တပ်ပုံတွေကြည့်ရလို့ရှိရင်အားလုံးကယောက်ျားတွေယောက်ျားတွေဒီမှာကလူကြီးအတန်းသားနေပါအဖို့ရှိတယ်ဒါဒါကဟာလာအရွယ်၄ပါးရှိတယ်အရွယ်ရောက်တဲ့အရွယ်ဒီမှာတတိယအရွယ်နောက်ပြီးအရွယ်လုံးပွားရည်ရွယ်ဒီကမှတင်တော်ဘာလို့ရှိနေတာလဲကြောက်ရှိနေတာ။ဒီဟာရင်းနဲ့ခုနလိုပုံနဲ့အမတန်မှသတိကြီးစွာကာကွယ်ရမှာအမျိုးသမီးများမှာဒီကတောင်ရှိတယ်။အခုနောက်ပိုင်းအိမ်တော်ပြုလာကြတဲ့ဇုံတွေအများစုကလည်းအများအဖြစ်စီးပွားရေးအတွက်ပဲစဉ်းစားလာကြပြီးကလေးယူဖို့စဉ်းစားလာသူနည်းလာတာကိုတွေ့ရပါတယ်။ဒါကြောင့်အစိုးရအဖွဲ့ကပဲကလေးယူမဲ့မိသားစုတွေကိုထောက်ပံ့ခြင်းပေးပြီးဆွဲဆောင်ရမယ်လို့သူကပြောပါတယ်။ကျွန်တော်မင်းညိုပါခင်ဗျာ။